ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်ပန်းစွန်းမြို့နယ်နန့်တောင်ကြီးရွာအုပ်စုကောင်းခကြီးရွာမှာဇန်နဝါရီလ19ရက်နေ့ကအာဓမပြုကျင့်အသက်ခံခဲ့ရတဲ့ကချင်ခရစ်ယာန်သာသနာပြုလောအားပေးဆရာမနှစ်ဦးရဲ့ရုပ်အလောင်းကိုမြစ်ကြီးနားမြို့ကိုတည်ဆောင်လာခဲ့တယ်လို့သိရပါတယ်။ဒီလိုတည်ဆောင်ခဲ့ရမှာတည်ဆောင်ရလမ်းတစ်လျှောက်စူတောင်းပွဲတွေပြုလုပ်ခဲ့ကြပါတယ်။လောအားပေးဆရာမနှစ
ဇန်နဝါရီလ22ရက်နေ့နံနက်ပိုင်းမှာတော့မန္တလေးမြို့ရှိကချင်ခရစ်ယာန်နှစ်ချင်းအသင်းတော်မှာစုတောင်းပွဲပြုလုပ်ခဲ့တယ်လို့သိရပါဗျ။မူဆယ်ဂီယူနာလူမှုကူညီရေးအသင်းဥက္ကဋ္ဌဦးတောင်းထွန်းကမူဆယ်ကစထွက်တဲ့လမ်းတစ်လျှောက်မှာရှိတဲ့မြို့တွေကဝန်ထမ်းချင်းအထိမ့်မတ်နေနဲ့ဖျောင်းနိုင်ထုံးပြီးစောင့်ကြကြကနန်းဖက်ကကိုခိုင်၊တိန်နီ၊လာရှိုး၊ရေဝင်းစတဲ့မြို့တွေမှာစုတောင်းပွဲတွေပြုလုပ်ခဲ့ပါဗျ။ဒါအပြင်မရင်းချင်းတက်ဖြတ်ခဲ့တဲ့အမှုကိုအမြန်ဆုံးဖော်ထုတ်ပေးဖို့နဲ့အဲဒီလောက်ရက်တွေကိုရှုံချကြောင်းကိုဒေသခံတွေကဆန္ဒဖော်ထုတ်မှုပြုလုပ်ခဲ့ကြရလို့ပြောပါတယ်။တယ်ဆောင်ရလမ်းတစ်လျှောက်ဖြတ်တန်းမှုပြုလုပ်ခဲ့တဲ့မြို့အဝင်ထွက်တွေမှာတော့တက်ဆိုင်ရမြို့နယ်အာနာပိုင်အချို့ရဲ့ဖြတ်တန်းသွားလာခွင့်တားမြစ်တာမျိုးရှိခဲ့တယ်လို့လည်းဦးတောင်ထွန်းကဆက်လက်ပြောကြားပါတယ်။နာရီးကိုလိုက်ပါပို့ဆောင်တဲ့ကောင်းခါရွာကဒေသခံတအူးကကောင်းခါဒေသမှာဗမာတပ်မတော်ကသာလုံခြုံရေးယူထားပြီးအခြားလက်နက်ကိုင်တပ်ဖွဲ့မရှိဘဲအခုဖြစ်ပွားခဲ့တဲ့ဖျားကြောင်းရဲ့ဂိုက်တရားအတွင်မှာလည်းဗမာစစ်တပ်ရှိတယ်လို့ပြောပါတယ်။ဆက်လက်ပြီးအဆိုပါဒေသခံကအရင်နေ့တွေမှာတင်ဆုံခဲ့တဲ့ဆရာမနှစ်ဦးဟာအခြားအိမ်တွေမှာသွားအိပ်ပြီးအဲ့ဒီနေ့ညကမှသူတို့နေထိုင်ရာနေရာကိုပြန်အိပ်တာဖြစ်ကအခင်းဖြစ်တဲ့နေရာမှာစစ်ဖက်နှက်ခြေရာတွေတွေ့ပေမဲ့ဗမာစစ်တပ်ကတော့သူတို့မဟုတ်ဘူးလို့ညင်ထားကလက်ရှိမှာရွာအတွင်းစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့ဆိုပါတယ်။ကချင်ခရီးရန်သာသနာပြုလုံအောင်ပေးဆရာမနှစ်ဦးရဲ့ရုပ်လောင်းကိုမြကြီးနားနဲ့ဆယ်မိုင်အကွာကျော်ပွန်ရှိကချင်နှစ်ချင်းတင်းဆိုင်မှာမြေမြုပ်တကြုံမယ်လို့သိရပါဗျ။